င်္ဂလာပါခင်ဗျာ။မောအစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။တင်ညာတင်ဆက်ပေးမယ့်ပရာတော်ကဇလံကတော့စာရေးသူတော်ရာလာမင်းစန္ဒရဲ့မြန်လီလန်ကမိန်ကလေးဆိုတဲ့ပရာတော်ကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရစေ။ကျမကိုတက်ပေးပါ။တက်ပေးကြပါရှင်။တက်ပေးကြပါ။မောင်ကြီးဝိုးတော်ဝါညာအချိန်ရောက်လာရင်မြန်လီလန်ဘက်မှအမျိုးသမီးငယ်တယောက်သွေးတန်ရဲရဲနဲ့လမ်းမပေါ်ထွက်လာကဖြတ်သွားတဲ့ကားတွေကိုတားပြီးတော့ပြောတတ်တယ်။အကြောင်းသိတဲ့ကားတွေကတော့ဒီပါကောင်နင်းပြီးမောင်းပြကြပါမယ်။အကြောင်းမသိတဲ့ကားသမားတွေကတော့ကားဆိုင်ကယ်တွေရက်ပေးတတ်ကြတယ်။ရက်ပေးလိုက်ပြီဆိုရင်တော့အမျိုးသမီးငယ်ကလက်ကိုဆွဲခါပြီးတော့"ကျမကိုတက်ပေးပါ။တက်ပေးပါရှင်"လို့ပြောလိုက်တာနဲ့လက်အကင်ခံရသူကလက်မှသွေးစုသွားသလိုအညိုရောင်လေးတွေကျန်ရခဲ့တယ်။အချိန်2မိနစ်လောက်တွင်မှအမျိုးသမီးငယ်ကပျောက်ပျောက်သွားတတ်တယ်။လိုက်ရှာပေမဲ့လုံးဝရှာမတွေ့တော့ဘူး။သူကင်သွားတဲ့လက်မှာအညိုမဲရာကြီးကမပြောင်မချင်းညညဆိုအိမ်မက်ဆိုးကြီးမှတ်တယ်။အမှန်တကယ်တော့အဲ့ဒီအမျိုးသမီးငယ်လေးကကိုကရမဲ့အချင်းနဲ့ဆိုးကြီးနဲ့ကြုံတွေ့ကြရတာ။ဒါကိုသိစေချင်တယ်လို့အိမ်မက်ကနေတဆင်ဆက်သွယ်ပြောဆိုတာ။တချို့ကြုံကြရသူတွေကပြောဆိုကြတယ်။တချို့ကလည်းတရေချောက်တယ်လို့ဆိုတယ်ဘလိုပဲဖြစ်ဖြစ်မြန်လေးပန်းဟိုတစားဒီတစားနဲ့ပေါက်နေပြီးတော့လမ်းလေးဘေးကခြုံတူတူရွေးဝိုင်းနေတဲ့ပြင်းနေဆဲလမ်းလေးကိုလေ့လာကြည့်ဖို့အတွက်ကျွန်တော်တို့တငယ်ချင်း၃ယောက်သဘောတူလိုက်ကြတယ်။ကျွန်တော်တို့အစီအစဉ်ကတော့မြန်လေးလမ်းလေးကိုတယောက်တည်းနဲ့သွားဖို့ပါ။ကျွန်တော်ကဆိုင်ကနေကျွန်တော်တငယ်ချင်းဝေလင်းကရွှေငါမတူလေးနဲ့နောက်ပြီးတော့တငယ်ချင်းတယောက်ဖြစ်တဲ့လှိုင်းမွားကလည်းဆိုင်ကနေပါ။ကျွန်တော်တို့ကညာ၈နာရီခွဲမှာပိုင်ဘွားကနေဆိုင်ကနဲ့အရင်ဦးဆုံးမောင်းပြီးတော့မြန်လီလန်းကျော်ကခက်တာလမ်းမပေါ်မှာရှိတဲ့ဒီရီတို့လက်ဖက်ဆိုင်မှာစောင့်နေတယ်။သူတွေးခဲ့တယ်မတွေးဘူးဆိုတာကိုကျွန်တော်တို့ကဖုံးစပ်ပြောရမယ်။တွေးမတွေးကိုကျွန်တော်တို့ကျန်တဲ့နှစ်ယောက်ကမြန်လီလန်းကိုတယောက်တည်းမောင်းကြမယ်။ပိုင်ဘွားပြီးရင်တော့ဝေးလင်းလှည့်ဖြစ်ပြီးတော့ကျွန်တော်ကနောက်ဆုံးမှမောင်းရမှာ။ကျွန်တော်တို့အစီအစဉ်ထဲမှာမောင်းနေတဲ့တခြားလုံးမြန်လီလန်းကိုဖုံးတဲ့ဗီဒီယိုရိုက်ထားဖို့လေစီစဉ်ပါတယ်ဒီလိုနဲ့စီစဉ်တိုင်းစားကြတယ်ဘိုင်ဘွားကပထမဦးဆုံးဆိုင်ကနေမောင်းသွားတယ်မြန်လီလန်းကတေချာထွက်ကြည့်ရင်တော့လမ်းကျောင်းနဲ့ရှိတယ်သူသွားလုလာပြက်ပြီးတော့လမ်းနှဘေးမှာဖုံးရင်ကြောင့်တချောင်းရှိပြီးတော့အော်ဒရိုင်းအစီအစီတခုကလွဲလို့ခြုံတော်တွေကြီးပဲဖုံးရင်ကြောင်းရဲ့အော်ဒရိုင်းကလည်းကျောင်းနဲ့အဝေးဆုံးအဆုံးပပိုင်းမှာဖြစ်တယ်လမ်းမေးလည်းမရှိဘူးမျိုးစုံပတ်ခေါင်းနဲ့နေရာလေးဖြစ်တယ်မြန်လီလန်းကနေကျွန်တော်တို့စုံဖို့ချိန်ထားတဲ့ခက်တာလန်းကိုရောက်ဖို့အတွက်9မိနစ်ကျော်လောက်မောင်းရတယ်ဒါတော့မှအမြန်နှုတ်နဲ့မောင်းမှပုံမှန်မောင်းမယ်ဆိုရင်တော့10မိနစ်ကျော်လောက်မောင်းရတယ်ဘိုင်မောစီကပေါင်းဝင်လာတော့အချိန်နဲ့ကောင်းနေတဲ့သူမတွေးခဲ့ဘူးလို့ဆိုရယ်ဘိုးကြီးကလည်းဖုံးရတာနဲ့စတတ်တယ်ကျွန်တော်တယောက်တည်းမြန်လီလန်းထိပ်မှာကြံခဲ့ပြီးတော့ဆိုင်ကယ်ပေါ်မှာထိုင်ပြီးတော့ဖုံးဆောင်နေလေကျွန်တော်ဖုံးဆောင်နေတော့မှ3မိနစ်လောက်ကြာတော့ဝေလင်းစီကဖုံးဝင်လာတယ်ကားတားတဲ့အမျိုးသမီးကိုတွေ့တယ်တဲ့ဒါပေမဲ့မျက်နှာမှာသွေးတွေစီးကျနေပြီးတော့ရုပ်ပြက်စင်ပြက်နဲ့ကြောက်စရာပုံနဲ့ကားလန်တာတော့တယ်လဲကြောက်ပြီးကားမရပြီပဲနဲ့အမြန်မောင်းလိုက်တယ်လို့ပြောတယ်တိုင်းဘွားရှိတဲ့ဒီရိုးဆိုင်ကိုရောက်လာတယ်ဖုံးကင်မရာနဲ့ရိုက်ခဲ့ပြီးမဲ့သူရိုက်ခဲ့တာပြန်ကြည့်တဲ့အခါကင်မရာထဲမှာဘာမှမပေါ်ဘူးသူတို့ပြောတာတွေနားထောင်တဲ့အခါကျွန်တော်နည်းနည်းတော့လန့်လာတယ်ဝေလင်းကကောင်းမောင်းရင်တွေ့တာသူတော်တော်လေးကိုတုံ့လောက်နေတာဝေလင်းဆိုတာကကျွန်တော်တို့ဘော်ရာရီထဲမှာအချောက်လန်တိတ်မရှိတဲ့ကောင်သူတောင်စကားတွေထစ်ပြီးတော့ဒီလိုပြောနေတာတော်တော်ကိုထိတ်လန့်စရာကောင်းမယ်ဆိုတာကျွန်တော်တွေးလိုက်မိတယ်ကျွန်တော်မြန်လီလန်းကိုမမောင်းမင်းနဲ့တခြားလန်းကမောင်းပြီးတော့ဒီရီတို့ဆိုင်ကိုတွားရင်ကောင်းမလားလို့တော့စဉ်းစားမိသေးတယ်။ဒါပေမဲ့ဖုန်းကင်မရာဖွင့်ရမယ်ဆိုတဲ့ချက်ကကျွန်တော်မမောင်းခဲ့တာသိသွားရင်အပြောခံရမှာသေချာတလို့ပဲ။ကျွန်တော်လည်းမထူးပါဘူးဆိုပြီးတော့မြန်လီလန်းပေါ်မောင်းလာတယ်။လက်တစ်ဖက်ကကင်မရာဖွင့်ပြီးတော့လမ်းပေါ်မှာချိန်ထားတယ်။ပြီးတော့ဆိုင်ကယ်ကိုလက်တစ်ဖက်ထဲနဲ့ထိန်းပြီးတော့မောင်းလာတာ။2မိနစ်ကျော်လောက်မောင်းပြီးတဲ့ချိန်မှာကျော်ရဲမှာစိတ်လာတယ်လို့ခံစားလိုက်ရတယ်။လမ်းနေပေးခြုံတွေကအတန်တွေကြားလိုက်ရတယ်လို့
တိတ်ချနားဆွင့်ကြည့်ရင်မဟုတ်ပြန်ဘူးတစ်ဖက်မှာတော့ဘုန်းကြီးเจ้าအုတ်တိုင်းပေါ်ကထိုးထွက်နေတဲ့တိတ်ခိုင်းတွေကတော့ရမ်းတယ်လို့ကျွန်တော်ပဲအမြင်မှားသလားဆိုတာမသိဘူးအဲ့ဒီချိန်မှာပဲကျွန်တော်ရဲ့ဆိုင်ကယ်ရှေ့ဝါးတပြန်လောက်အကျော်ကခြုံတော်တွေကနေအဲ့ဒီမိန်းကလေးပြေးထွက်လာတာတွေ့ရတယ်အနီးကမမြင်ရပေမဲ့ခေါင်းနှပန်းကြည့်ပြီးကျွန်တော်စပင်းနေထောင်းထွားတယ်လို့ခံစားလိုက်ရတယ်ရင်ထဲမှာလည်းကတုံကင်းဖြစ်ပြီးတော့ဆိုင်ကယ်ကိုမယက်မိအောင်ကြိုးစားနေရတယ်သူ့ကိုမမြင်ချင်ဟန်ဆောင်ပြီးတော့ခက်တတီနဲ့စက်မောင်းလာပြီးမဲ့အဲ့ဒီမိန်းကလေးကဘလို့အစွမ်းများရှိလဲမပြောတတ်ဘူးသူ့ရှိကိုရောက်တာနဲ့ဆိုင်ကယ်ကဆက်တည်သွားပြီးတော့ထိုးရက်သွားတယ်ဇော်ကျွေးတွေဆိုတာတော်တော်ကိုပြန်လာနှစ်ဖူးတွေတူတွေပဲဗီဒီယိုကင်မရာနဲ့လည်းမရိုက်နိုင်တော့ဘူးဆိုင်ကယ်စတန်ဒ်ပေါ်ပဲခေါင်းထဲမှာရောက်လာတာသူကကျွန်တော်နားကိုတလှမ်းချင်းချက်လာတာအနည်းရောက်လေသူ့မျက်နှာကြီးကိုထင်းထင်းရှားရှားတွေ့ရလေဘယ်ဘက်မျက်လုံးနဲ့နှာတိုင်းကမှာဖက်တက်ကြီးကွင်းနေပြီးတော့သူတွေစီးကြနေတယ်အပေါ်နှကန်လဲရောင်ကိုင်းနေတယ်ပားပြင်တစ်ဖက်လဲအညုံမဲတွေနဲ့သူ့မမျက်လုံးကတော့ကြောက်စရာအကောင်းဆုံးပဲတငယ်အင်းကတာမန်ရှိပေမဲ့အရွယ်စားနေနေကြည့်တယ်ပြီးတော့မဲနှံနေတယ်သူမပြောတာကိုကျွန်တော်ကြားနေရတယ်ကျမကိုတတ်ပေးပါဒါကိုစတိုက်ပြောနေတာကျွန်တော်လက်ဖြားတွေခြေဖြားတွေအေးဆက်ပြီးတုံးနေပြီအဲ့ဒီချိန်မှာကျွန်တော်နဲ့ဘေးကိုရုတ်တရက်ရောက်လာတော့ကျွန်တော်ရဲ့ညာဘက်လက်ကိုဆုပ်ကန်လိုက်တယ်ခြေကတော့လို့အေးဆက်နေတဲ့အထိတွေ့နေကျွန်တော်ခေါင်းပေါ်ကစပင်းနေထောင်ပြီးတော့တက်သိမ့်နေထားလာတယ်ကျွန်တော်မချက်တမ်းဝန်ခံရရင်တော့အဲ့ဒီချိန်မှာနေတန်ပအောင်အော်မိခဲ့တယ်ဆိုတာဝန်ခံပါတယ်ကျွန်တော်ရဲ့မျက်လုံးနဲ့ဖက်ကိုစုံမိပြီးအော်ဟစ်ပြလိုက်တယ်လက်ထဲကဖုန်းကလာတဲ့အခါမှာမျက်လုံးဖွင့်ကြည့်တော့အဲ့ဒီမိန်ကလေးမရှိတော့ဘူးဖုန်းဆက်လာတာကျွန်တော်ရဲ့တငယ်ချင်းတွေပါကျွန်တော်မျက်လေးလန်းကိုမောင်းလာတာ9မိနစ်ကြာကြာသွားပြီဒါကြောင့်စိတ်ပူပြီးဆက်တာကျွန်တော်လဲဆိုင်ကယ်ဆက်နှုတ်လို့မရဘူးလို့ပြန်ပြေးပြီးတော့ဆိုင်ကယ်ကိုဆက်ပြန်နှုတ်ကြည့်တော့ပြန်နှုတ်လာတယ်။အဲ့ဒီနေရာကနေကြောက်ကြောက်လန်းလန်းနဲ့ပဲအမြန်ကိုမောင်းထွက်ပြလိုက်တယ်။ဒီရိုးဆိုင်ကိုဘယ်လိုရောက်သွားမှန်းတော့မသိတော့ဘူး။ဆိုင်ထဲကိုရောက်ပြီးတည်းလူကတောင်းနေတော့မယ်။ဝေလင်းကပုံမှန်တစ်ခွက်ကိုကမ်းပေးပြီးတော့မိကုန်းနဲ့တည့်ဆက်မိတယ်။ကျွန်တော်ကတော့ပြန်တော့မဖြစ်နိုင်သေးဘူး။ညာဘက်လက်ပေါ်ကလက်ချောင်းရထင်ကျန်တဲ့အပြောက်ကွက်ကိုကြည့်ပြီးတော့အကူလုံးအစ်စက်နေတယ်။ဝေလင်းနဲ့လိုက်ပွားကတော့ကျွန်တော်လက်ကိုဆွဲယူပြီးကြည့်တယ်။ထပ်ပုံကိုရိုက်ထားကြတယ်။မင်းတီညာအိမ်မက်မတော်မှာကျွန်တော်အိမ်မက်မရမှာကိုကြောက်တယ်။အိမ်မက်ထဲမှာလည်းမစုံကျင်တော့ဘူး။သူတို့ဖုန်းထဲကဗီဒီယိုကြည့်ကြတော့ဗီဒီယိုထဲမှာမြန်လေးလန်းကလွှဲပြီးတော့အဲ့ဒီမိန်ကလေးပုံပါမလာဘူး။ကျွန်တော်အော်တန်အောင်ပါသေးတယ်။ကျွန်တော်အော်တဲ့တန်ကိုသူတို့ကရဲကြတယ်ကျွန်တော်လည်းရှက်မိပေမဲ့အော်တဲ့အချိန်တုန်းကတော့တကယ်ကိုတွေးပြနေတာဝေလင်းကလည်းသူ့မြင်ခဲ့ရတော့သူ့လက်လမ်းနေပုံရတယ်ဒါပေမဲ့သူကလက်ကိုအကင်မခံခဲ့ရဘူးဒီလိုနဲ့ကျွန်တော်တို့၃ယောက်အိမ်ကိုပြန်လာခဲ့တယ်ဝေလင်းကတော့ကားနဲ့သူ့အိမ်ကိုသူ့တန်းပြန်သွားပြီးကျွန်တော်ကတော့နှိုင်းပွားကအိမ်ထိနေဘေးကနေလိုင်းမောင်းပြီးတော့ပို့ပေးခဲ့တယ်အိမ်ရောက်ပြီးတော့ဖျားစင်ရှိကိုအရင်ဦးဆုံးသွားတယ်အမေကက်လူထားတဲ့ဖះတတော်ကြီးကိုဆုတ်ပြီးတော့ရေကွက်ထဲကိုထည့်တယ်။တဝက်ကိုခေါင်းနဲ့မျက်နှာတွေလက်ကအညူရတွေကိုလောင်းပတ်တယ်။တဝက်ကိုတောက်ပြီးတော့အရာဝင်နေ။အဲ့ရတွေကိုရောက်တော့စိတ်ကမနှွေးသေးဘူး။ကြောချနေတော့မယ်။အခါမီကိုဖွင့်ထားတယ်။အခါတကားကိုလည်းကြည်ကြည်မိတယ်။တကားများသူ့လိုလိုပွင့်လာမလားလို့တွေးမိပြီးတော့စိတ်သိမ်းထားလာတယ်။ကြောက်စိတ်ကြောင့်ပဲတော်တော်နဲ့အိတ်မပြောဘူး။ကျွန်တော်နာရီကိုကြည့်လိုက်တော့မနက်တနားကြီးကြော်ပြီးအိတ်မြသေးဘူးဒီလိုနဲ့ဘဲချင်းအိတ်ပြော်သွားလဲတော့မသိဘူးအိမ်မထဲမှာအဲ့ဒီမိန်းကလေးကတကယ်ကိုလာတယ်ငါးယောက်ကြာပတ်မှလဲရွှေရည်နင်းနေအောင်ဝတ်ထားတဲ့အသားညွန့်ညွန့်ဝါဖမင်းနဲ့ဘဲဘင်းကအစည်းတည်ကြားထဲမှာရွှေရည်စီးကြနေတဲ့မိမကမေးတယ်မြန်လေးလန်းကမိန်းကလေးကမျက်ရည်တွေစီးကြနေပြီးတော့ခေါင်းခါရန်နေကျမမသိပါဘူးအမရဲ့ကျမစီမလာပါဘူးငါကိုလိမ့်မပြောနဲ့နင်းတို့ခိုးယူထားကြတာငါမသိဘူးထင်လားဟမ်အဲ့လိုမဟုတ်ဘူးမကိုကိုကကွာရှင်းပြီးထားပြီလို့ပြောလို့ညီမကလက်ခံခဲ့တာပါကွာရှင်းထားပြီပြောရင်ကွာရှင်းစာချုပ်တောင်းမကြည့်ဘူးလားနင်းဒီလောက်တော့မှညံနေလိမ့်မယ်လို့မထင်ဘူး
မယဲငယ်ပြပြီးမူရမာယာတိတ်များပြနေနဲ့မင်းကလေးကငိုရပြီးတော့တောင်းပါလေညီမစာချုပ်ကိုလည်းတွေ့ပြီးပါပြီအမားတို့ကွာရှင်းထားပြီးသားလေဟဲ့စာချုပ်လာပြတယ်မဟုတ်လားနင်သိထားဖို့ကကိုစိုးဝင်းနဲ့ငါနဲ့အခုချိန်ဒီမကွာရှင်းရသေးတယ်လို့ငါကိုကွာဖို့လည်းတစ်ခါမှပြောဘူးနင်းကိုပြတယ်ဆိုတာကနင်းလိမ့်တာမဟုတ်လားအဲ့ဒီစကားကြတော့မြက်လေးလန်းကမင်းကလေးကအံ့ဩပြီးတော့ပါစပ်အဟောင်းသားနဲ့ကြည့်တယ်မယားကြီးလို့ဆိုတဲ့မိမကသူခေါ်လာတဲ့လူမျိုးကိုလက်ဟန်နဲ့ပြတယ်တယောက်ကမင်းကလေးကိုချုပ်ထားပြီးတော့နောက်တစ်ယောက်ကပါပင်ကိုလက်သေးနဲ့ထိုးတယ်မျက်နှာကချက်ချင်းရောင်လာတယ်မင်းကလေးကအော်ပြီးတော့အကုန်ကြီးတောင်းပေမဲ့သူမရောက်နေတဲ့နေရာကမြန်လေးလန်းဘေးကခြုံတော်ကြီးတဲ့မှာလူလူတူတူလုံးဝမရှိတဲ့နေရာဘလောက်ပဲအော်အော်ကြားရတဲ့သူမရှိဘူးကိုကြီးမဲ့သူမရှိဘူးလက်သေးနဲ့ထိုးနေတဲ့သူကမင်းကလေးရဲ့ပါကိုပဲပြညာပြန်ဆင့်ရိုက်ပြန်တယ်မင်းကလေးကအော်ဟိတ်ပြီးတော့ပါပင်ပေါ်မှာမျက်ရည်တွေစီးကျလာတယ်ကျမတကယ်မသိလို့ပါအမရဲ့မကွာရှင်းရသေးဘူးမသိရင်ကျမလက်မခံဘူးကွာရှင်းစာချုပ်ပြလို့လက်ခံမိတာပါစာချုပ်ကိုလည်းကျမကိုပေးထားပါရယ်အိမ်ထဲမှာရှိပါရယ်ယူပြဆိုယူပြပါမယ်ကျော်တင်သူ့အိမ်မှာစာချုပ်သွားရှာလာခဲ့မင်းကလေးကိုရိုက်နှက်နေသူကစက်မြိုက်တော့ပဲနေရာကထွက်သွားတယ်ကျမအထင်စာချုပ်သွားရတယ်လို့ထင်တာချုပ်ထားတဲ့လူစီကိုမင်းအကြီးကကျိုးဝယ်ပြပေးတယ်အဲ့လူကမင်းကလေးကိုကျိုးနဲ့တင်းနေအောင်ခြိလိုက်ပြီးတော့မြေပေါ်ကိုတွန်းချပြတာကျိုးထက်တဲ့မင်းကလေးကမောင်ရည်လက်ကြလို့ပြန်မထနိုင်ဘူးမိယာကြီးဆိုတဲ့မိမကအဲ့လူနဲ့တူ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 ပြောနေတာသူတို့ကိုကြည့်ရတာတခုခုကိုစောင့်နေတယ်လို့ပဲမကြခင်မှာအဲ့နေရာကိုလူတယောက်ပြန်ကြီးပြန်ရနဲ့ပြေးလာတယ်သူကိုကြည့်ရတာတော်တော်ကိုထိတ်လန့်နေဝင်ရတယ်နင်းမယားငယ်ကိုထုပေးလိုက်ဦးအဲ့လူကကိုစိုးဝင်းဖြစ်မယ်လို့ကျွန်တော်တွေးနေတော့မှာနင်းကလေးကငိုယိုပြီးပြောတယ်ကိုကိုစုလေးကိုကဲပါအောင်ဒါပေမဲ့ကိုစိုးဝင်းကတတွေ့ကြီးရက်ကြီးနေတယ်သူ့မိမကိုသူ့ကိုယ်တိုင်လွန်ဆန်နိုင်တဲ့ပုံမရဘူးမယားကြီးကိုမလွန်ဆန်နိုင်ပေမဲ့စုဆိုတဲ့မင်းကလေးတို့ကဝမ်းနဲ့နေပုံရတယ်ဝမ်းနဲ့နေုံစိတ်မကောင်းဖြစ်နေုံကမင်းကလေးကိုမလိုမှကဲတင်နိုင်မှာမဟုတ်ဘူးခဏကြာတော့စာချုပ်သွားရှာတယ်လို့ပြန်ရောက်လာတယ်ပြီးတော့စာချုပ်ကိုပြတယ်မယားကြီးကစာချုပ်ကိုကြည့်ပြီးတော့ဒီစာချုပ်မှာငါကလက်မှတ်ထိုးခဲ့တဲ့ပေါ့ဟုတ်လားပြောဟမ်ပြောစမ်းပါအောင်ကိုစိုးဝင်းကျမကရှင်းနဲ့ကွာရှင်းပါမယ်ဆိုပြီးတော့ဒီမှာလက်မှတ်ထိုးခဲ့လားကိုစိုးဝင်းကတုံ့နှုတ်ပြီးပြန်ပြေးတယ်ငါလည်းငဲ့မိပါတယ်ဟာစာချုပ်အတုလုံးမိတယ်တောင်းမှန်ပါတယ်မိမရဲ့ဘာတောင်းမှန်ရုံနဲ့ပြီးသွားရမှာလားအဲ့လိုလားငါမင်းကိုဘယ်တော့မှမကွာဘူးဆိုတာမင်းသိပါတယ်မိမဒီကောင်မလေးကိုငါတကယ်ယူမယ်လို့မင်းကထင်လို့လားချင်းကိုကျမခွင့်လွှတ်ခဲ့ပါအောင်များပြီကိုစောဝင်ကျမကိုမိမကြံကြီးဇက်ကိုတွင်းလာတာဒီမှာဘယ်မိမမဆိုဒီလိုကိစ္စမျိုးမှာဘယ်သူမှခွင့်လွှတ်ချင်ကြမှာမဟုတ်ဘူးကိုယောက်ျားကတခြားမိမနဲ့ပြောပါနေတာရင်ထဲကိုဓာတ်နဲ့မှုန်းတယ်လို့ပဲငါတောင်းမှန်ပါတယ်မိမရာသူ့ကိုလည်းပြန်လှုပ်ပေးလိုက်ပါငါမင်းမကြိုက်တာဘာမှမလုပ်တော့ဘူးလို့ခရီးပေးပါတယ်။မြားကြီးကမျက်နှာတိသွားတယ်။ကျမခွန့်လို့ပြေးဖို့လုံးဝစိတ်ကူးမရှိဘူး။အဲ့လိုပြောပြီးမှကိုစိုးဝင်းကိုပါသူခေါ်လာတဲ့လူမျိုးကကျိုးနဲ့ချိလိုက်တယ်။ကိုစိုးဝင်းကကြောက်နေတကြအော်ပြီးမဲ့မြားကြီးကလုံးဝယူမဆိုင်ဘူး။နင်းကိုသူကလိန်ပြီးတော့ပေါင်းတင်တယ်။နင်းမသိတဲ့အတွက်အပြစ်မရှိတော့ဘူး။ဒါပေမဲ့တေချာမစုံစမ်းတဲ့အပြစ်ကရှိသေးတယ်အဲ့ဒီပြင်ကပေးမယ်မယားကြီးကလူနည်းကိုလက်ဟန်ပြတဲ့အခါမင်းကလေးကိုအဲ့လူတွေကဝိုင်းရိုက်တယ်သိအောင်တော့မတတ်ဘူးမသိမရှင်းအဖြစ်အောင်ထားမယ်မယားကြီးရဲ့ပုံစံကသူ့အိမ်လုံးနဲ့သူ့မကိုကြည့်ရတာတော်တော်လေးကိုနာကြည့်နေတဲ့ပုံသူ့ခန္ဓာကိုဝါဖို့ဖိုင်ဖို့ကစိတ်သွားတိုင်းကိုမပါသလိုကြာကြာရက်နိုင်ပုံလည်းမရဘူးမိဘကိုဘုံနဲ့ထိုင်ချပြပြီးတော့မင်းကလေးကိုရိုက်ထနေတာကိုစိတ်ပင်နေပြီးထိုင်ကြည့်တယ်။ဟိုလူနှစ်ယောက်ကတော့မင်းကလေးရဲ့ဘိုက်ကိုခြေထောက်နဲ့တပုံပုံကန်ကြောက်တယ်။မင်းကလေးကအတန်တော့မထွက်နိုင်တော့ဘူး။ကြိုးတုပ်ခံထားရတဲ့ကိုစုံဝင်ကတော့
chào nhà này đấy. Bị đó, tôi mới mà mày ra chỉ có ô ở bị đó đau mà này. Mày ra chỉ có được chắc lý mà yêu say bụng mày ra vừa. Ai chạy nãy khi nhà này mình lì gà, mày mèo lì về chân này. Ở đây thì mà về, mày ra chỉ có thay nhà bị đó. Ai cậu mà cũng ai đem bị thay cái, ở ta xin làm xin à, nên cả mày. Nên lúc này à, bị cậu ngủ khó là cái, người biểu cháu này mà nên tập biệt mày. Cho số vì ai nhà cả này, thật quá to đấy. Cô số với ngài giống cả bị đến công ở đây. Tôi bây giờ có ở vấn đề xếp bị đó khó to đấy. Tôi nói có bị lại gì với mẹ, cho nó sắp toa lòng nhà rồi vô. Mẹ mẹo lì chạy này mình lì gà, cho nó có chỉ bị đó đấy. Chứ mà có tập bị bà chứ, tập bị bà. Cho nó tư vô tư vô, nà to đấy. Tôi có luôn chú đi chỉ đá ra, khi đủ lòng lôi vô. Tôi mà bảo luôn hành mẹ lì. Cho nó chú xa vì chú chỉ đẹp khá, thì mình lì gà. Cho nó mẹn hẳn nào có tu là đấy. Tôi có chỉ đẹp khá. Mẹ luôn tận ngày ngà mẹ nè nè nè, tôi mới xí đẹp mẹn hẳn biến. Chớ bia luôn mẹ hảo cho khổ cầu này khán giả chắc cả, tất cả đi phía ra đấy. Tôi mà gặp sắp biểu đấy. Ngà có tập bí bà rộ. Ngà có tập bí bà rộ. Ý sắc sắc ở tận là chỉ gà, trên đất khu lông béo sản tỏa bí. Cho nó ổ hình lại đấy. Tất cả nó gặp phương thẳng trả rộ, mẹ luôn phương chỉ đấy. Cho nó mẹ gà sâu hình để chỉ này biểu ngân ra đấy. Mẹ gà, bà phía trả lại lộ mẹ rộ. Cho nó mẹ quên hô hợp bên này, tì chào ông biểu bia đấy. Cho nó gồ sụ đấy. Mẹ gà ở đây chào ngô, sắp biểu đọc biểu bia đấy. Mẹ lý lãng ngã lưu tâm ngô gà, thông cú nhà cú sẽ lào gà phía bóa ngay ra. Cú xông nguyên mẹ giá trị phía tụng nè mẹ gà, ngay dù mô lô tìa đấy. Khói biển này khi mô ngô, tôi cố luôn cho tôi biểu đó. À xin lạc cổ cháu này cổ, dễ nên tật khai đấy. Nó sớm mà mẹ dù mô này chạy nhà bán heo này, là phán càng tòa đấy. Rồi thật này gà, nó sẽ đuổi bất tứ mà tì chạm mất tì chạm rộ vô. Tôi chú gà này thông ngàn lô biểu đó, tì lá xin vô tòa biểu sổ đấy. Tôi chú gà này, thông nếm mà phải xông tòa biểu sổ đấy. Tì chạm gà rộ, nhà lý lãng ngà mình lý gà lén tòa lén là đều gồm tà biểu đó. Tì cháu này gồm về, anh mẹ bí này mà tì chạm đấy. Cho nó lạc bỏ gà là cháu nhà của chị gà. Anh mẹ số mẹ bí ra này, là phí bí phéo tòa đấy. Thế này là chả bí ra chì mà rộ, tì cháu này gồm. Mẹ mẹ bí phéo phía tòa kè bí mẹ. Cho nó rộm như mà rộ, nhà lý lãng ngà mình lý sơ bí rộ. Cho nó xông này chả sẽ phía bà đấy. Cho nó gà rộ, tự mẹ mẹ xông chút lúc bà dây lụ. Tôi mẹ đánh sư đông bây giờ ngọt lời bí rộ. Bà mà mất tất này ngay bù. Thế mà đi mẹ, cho nó tên sắp bí cái đấy. Cô sinh đẹp nhà, trẻ mà chan tạo ra mua cha bán thịt nhà.